ကဲကျွန်တော်အခုပိုင်းပြီးသွားပြီလားဟုတ်ပြီပိုင်းပြီးသွားရင်အခုဒီမှာဝိုင်းထားလိုက်တဲ့အဝိုင်းဒီအဝိုင်းဒီလက်ကားသက်လျှောက်ဝိုင်းခိုင်းတာမဟုတ်ဘူးကျွန်တော်တကယ်ရေကက်တက်တာကိုပြင်တဲ့အခါကျအခုဝိုင်းထားတဲ့အဝိုင်းနဲ့ဟာကိုကျွန်တော်မြင်ရအဲ့ဒီအပိုင်းကိုပဲမြင်ရအဲ့ဒီအပိုင်းကိုကြည့်ပြီးတော့မှကျွန်တော်ကဘယ်ပိုက်တီဘယ်ကလာတာဘယ်ပိုက်တီဘယ်မှာဆုံးတာဆိုတာမျိုးကိုကျွန်တော်ကသိရမှာဒီအဝိုင်းထဲမှာဟုတ်ပြီဒါဆိုကျွန်တော်ကဒီအဝိုင်းထဲမှာရှိတဲ့ဟာဆိုကျွန်တော်မြင်နေရတဲ့ဟာဒီကွန်ပျူတာရှိမယ်ကွန်ပျူတာအတူတွဲလိုက် overload နဲ့ relay ရှိမယ်ဒါတော့ဝါရိပဲမပြောသေးဘူးကျွန်တော်တို့ဒီအခုအေးလိုက်ပိုင်းအရင်ပြောမှာကျွန်တော်ကရေကတ္တတစ်လုံးကိုပြင်မယ်ဆိုရင်ပထမဆုံးတစ်ချက်အနေနဲ့တစ်အချက်အုပ်စုရင်ခွဲအုပ်စုကဘာအုပ်စုတွေရှိတာလဲချိန်မာတိုက်ရဲ့ဖန်တိုက်ရဲ့ဟုတ်ပြီနော်ဒါကအိမ်သုံးရေကတ္တတွေပဲပြောသေးတာလုပ်ငန်းသုံးတွေမဆိုလို့သေးဘူးဟုတ်ပြီအုပ်စုရင်ခွဲမယ်ချိန်မာတိုက်လားဖန်တိုက်လားအုပ်စုရင်ခွဲကြည့်မယ်အုပ်စုခွဲဖို့အတွက်ချိန်မာတိုက်လားဖန်တိုက်လားသိရင်လို့ရှိရင်ကျွန်တော်ပြောထားရှိတယ်ရေကတ္တတွေမှာတကားအရေအတွက်နဲ့လာတယ်တကားအရေအတွက်1ဒေါဆိုပါစို့1ဒေါဆိုကျွန်တော်က 100% ချိန်မာတိုက်လို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော် 100% လို့ပြော99%လို့ပဲပြောတယ်99% လောက်ဘာလို့လဲဆိုရင်တစ်ခါတည်းမှာဟို energy ကတ္တတွေပါဆိုကျွန်တော်တစ်ခါတည်းမှာဝါတော့ထဲမှာပန်ကာလေးတွေပါတယ်လို့ဖန်တိုက်ဒီတစ်ခါတည်းမှတ်ရမှာကဖန်တိုက်ဒီရေကတ္တရဲ့အတွင်းထဲမှာပန်ကာပါမှသာလေဖန်တိုက်လို့ခေါ်တယ်ကွန်ပရက်ဆာရဲ့ဘေးနားမှာပန်ကာလေးတစ်လုံးထည့်ပေးထားတာတော့ကွာဆိုတာကဖန်တိုက်မဟုတ်ဘူးကွန်ပရက်ဆာဟိတ်တက်တာပေါ့တက်တာအောင်လို့ထည့်ပေးထားတဲ့သဘောကွန်ပရက်ဆာကိုလေမှုတ်ပေးထားတဲ့သဘောမျိုးအဲ့တော့သိရမှာဒီတခါတည်းမှတ်ရမှာဖန်တိုက်လို့ပြောရင်ရေကတ္တရဲ့အတွင်းပိုင်းထဲမှာပါရမှာပန်ကာပါရမှာဖန်လေးတစ်လုံးပါရပန်ကာလေးတစ်လုံးဒီကကွယ်ထတာဝှက်ထတာဖြစ်တဲ့အတွက်ကြောင့်ဒီကောက်ဖွင့်ကြည့်လိုက်မြင်ရမှာမဟုတ်ဘူးတခါတည်းမှာမြင်ရတယ်တခါတည်းမမြင်ရဘူးအဲ့ဒါဆိုကျွန်တော်ကဗာလေးကိုကြည့်ရင်သိနိုင်တယ်လေပေါက်လေးတွေလေထွက်တဲ့ပေါက်လေးဘယ်လိုကြည့်ရမလဲကျွန်တော်ပြပွားရမှာလားဟုတ်တယ်နော်ဘယ်အခန်းကိုဖွင့်ကြည့်ရမှာလဲအခဲကန်းလားအေးကန်းလားအခဲကန်းဟုတ်တယ်နော်ဝါတော်ရေကတ္တဆိုရင်တော့ကျွန်တော်ကသိကြတယ်ချိန်မာတိုက်လို့မှတ်လို့ရတယ်ဟုတ်တယ်နော်တူတော်ရေကတ္တဖြစ်လာပြီဘယ်လိုမှတ်မလဲချိန်ပါလိုက်လည်းဖြစ်နိုင်တယ်ဖန်တိုက်လည်းဖြစ်နိုင်တယ်အဲ့ဒါတရားတိတိကျကျသိချင်ဘာလုပ်ကြည့်ရမလဲဟုတ်တယ်အခဲကဖွင့်ကြည့်ရဟုတ်ပြီခဲကဖွင့်ကြည့်လိုက်တယ်ခဲကဖွင့်ကြည့်လိုက်တဲ့အခါကျကျွန်တော်ကချိန်ပါလိုက်လားဖန်တိုက်လားမသိဘူးလားသိပါတယ်3ဒေါ်လောက်ဖြစ်သွားပြီတကား3ချက်လောက်ဖြစ်သွားရင်ရောဖန်တိုက်ပဲဖြစ်သွားဟုတ်တယ်နော်3ချက်လောက်မှချိန်ပါတိုက်မလာတော့3ချက်လောက်ကနေ10ဒေါ်လောက်ထိကို3လောက်ပါတယ်ယူရလဲဖန်တိုက်ဟုတ်ပြီဒါဆိုကျွန်တော်ကအုပ်စုရခွဲတတ်သွားပြီအုပ်စုခွဲတတ်သွားပြီဆိုနောက်တစ်ခုအေးလိုက်မဲ့ကျွန်တော်အဲကောမှာလည်းပြောခဲ့တယ်အေးလိုက်နဲ့ဝါလေးတိုင်းကိုနှစ်ပိုင်းခွဲထုတ်ပါပြင်တဲ့ဆရာတယောက်အနေနဲ့ကသုံးတဲ့ user တွေလို့မြင်ရမှာမဟုတ်တော့ဘူးအပိုင်းဘယ်နှပိုင်းခွဲမြင်ရပါလဲရေကတ္တတစ်လုံးလို့ပြောလိုက်တာနှစ်ပိုင်းမြင်ရမယ်ဝါတိုင်းပိုင်းရဲ့အေးလိုက်ပိုင်းဒါကကျွန်တော်တင်ပေးတဲ့လူနဲ့တင်သူကြားမှာချိတ်ဆက်မိနားလဲရလွယ်အောင်လို့ပြောထားတာဝါတိုင်းပိုင်းအေးလိုက်ပိုင်းဆိုတာကျွန်တော်ဘာလို့ဆိုလိုချင်လဲဆိုတော့ကွန်ပရက်ဆာတွေဒီပိုက်လိုင်းတွေပေါ့ပိုက်လိုင်းဆိုကွန်ပရက်ဆာတွေကွန်ဒန်ဆာတွေဖက်တာဒရိုင်ယာတွေကပလီကျူတွေပြီးလို့ရှိရင်ယူအပွေးတာကွိုင်းနေပြီးရင်ဂတ်မရှိတာတော့ဘာလို့လဲဒီအေးလိုက်ပိုင်းလို့ကျွန်တော်မှတ်ထားဝါတိုင်းပိုင်းဆိုတော့ကဒီဘက်အပိုင်း control ပိုင်းတာဝန်စတက်ပြတ်တာဝါရိုးချက်ကြိုက်တာပြတ်တာဒီမှာပါတဲ့ overload relay ပြတ်တာဒါဒီဝါတိုင်းပိုင်းလို့မှတ်ရဒီနားလဲလားအဲ့ဒီမှာကျွန်တော်ကအခုသင်ပါသည်အေးလိုက်ဘက်ကိုရေပြောလိုက်အောင်အေးလိုက်ပိုင်းဆိုမှပါကျွန်တော်အခုဒီကောင်မှာဝိုင်းထားတဲ့အဝိုင်းလေးတွေကဟာကိုပဲကျွန်တော်ကရေကတ္တတစ်လုံးထဲမှာဆိုမြင်ရမယ်အဲ့ဒါလေးမြင်ရတဲ့ခါကျကျွန်တော်သိရမှာဒီကောင်ဒီဘာပိုက်လဲကွန်ပရက်ဆာမှာကကျွန်တော်ကပိုက်3ချောင်းပါမယ်3ချောင်းစီပါဆို section ပိုက်က2ပိုက်ဒီချက်ပိုက်က2ပိုက်ဆိုတော့ဒီချက်ပိုက်လေးဒီအရွယ်စားသေးတယ် section ပိုက်ဒီ2ပိုက်ဒီအရွယ်စားလူပဲရွယ်စားကြီးဒီချက်ပိုက်တဲ့ရှင်မယ်ဆိုရင်ဆက်ရှင်ဘိုက်ကအရွယ်စားပို့ပြီးတော့ကြီးတယ်ဆက်ရှင်ဘိုက်နှစ်ဘိုက်လုံးကိုရှင်ကြည့်မယ်ဆိုရင်သူတို့နှစ်ခုဒီအရွယ်စားအတူတူပဲဒါကမောင်းမကြည့်ပဲနဲ့အရင်ဆုံးဘာနဲ့ပဲကြည့်တတ်တယ်အမြင်နဲ့ပဲခွဲလိုက်သေးတယ်ဟုတ်ပြီနော်အမြင်နဲ့ခွဲလိုက်ပြီးအမြင်နဲ့ခွဲလိုက်တဲ့အခါကျတော့ဆက်ရှင်ဘိုက်နှစ်ဘိုက်ကအရွယ်စားတူတူလို့မှတ်ရမယ်ဒီချက်ဘိုက်တစ်ဘိုက်ဒီအရွယ်စားသေးတယ်ပိုက်လေးသေးတယ်ပိုက်လုံးလေးသေးတယ်ကွန်ပျူတာကိုမောင်းတဲ့အခါကျဒီချက်ဘိုက်ကနေမုတ်ထုတ်မယ်ဆက်ရှင်ဘိုက်ကနေပြန်ဆုပ်သွင်းမယ်ဆိုတဲ့နေရာမှာဆက်ရှင်ဘိုက်က2ဘိုက်ဖြစ်နေတယ်သူကတစ်ပိုက်ကိုပိတ်လို့ရှိရင်တစ်ပိုက်ကစုံမှာဒီဘက်ပိုက်ကိုပိတ်မယ်ဆိုရင်ဒီဘက်ပိုက်ကစုံမှာဆိုတော့ဒီကဆင်းလာအေးဘက်ကဆင်းလာတဲ့ပိုက်ကိုဒီမှာတက်လို့ရသလို
ဒီဘက်မှာတက်လို့လေရအဲ့တော့အခုဒီမှာလွတ်နေရမလားလွတ်နေတဲ့နေရာမှာကကျွန်တော်ကကတ်တွေပါလေထဲဖို့အတွက်ခြာကျင်ပိုက်လေးတက်မှာကျွန်တော်မနေ့ကမြင်ခဲ့တယ်မလားပင်ပါလေးတက်မှာဒီသဘောပေါက်လား original ဆိုရင်သူကစိုက်ရုံကအခုကထုတ်လိုက်တဲ့ကောင်လေးမပြရသေးတဲ့ကောင်လေးဆိုကျွန်တော်ပင်ပါလေးမတက်ရသေးဘူးအဲ့လိုအသေးလေးပိတ်ထားလိုက်ပင်ပါပါညာမတက်ရသေးမတက်ပြလိုက်ဟုတ်ပြီဒါဆိုကျွန်တော်က section ပိုင်းနှစ်ပိုင်းဒီအတူတူပဲလို့မှတ်ရမယ်ဒီကောင်လဲ section သူလဲ section ပဲတစ်ပိုင်းကိုပိတ်ရင်တစ်ပိုင်းကစုပ်သွင်းမယ်အဲ့ဒါဘယ်လိုလဲဆိုကျွန်တော်တို့ကုံစားတွေခွဲထားတဲ့အလုံးတွေရှိတယ်အဲ့ဒီမှာပြခွဲထားတဲ့အလုံးတွေပြဟုတ်ပြီဒါဆိုကျွန်တော်ကကွန်ပရက်ဆာကနေထွက်လာတဲ့ဒီချက်ပိုင်းဒီကနေသွားပြီးဘယ်ထဲဝင်လဲအပူကွိုင်တဲ့ကိုစဝင်ဒီနားကနေအပူကွိုင်အစလို့မှတ်ရအပူကွိုင်အစဒီဘယ်နားအစလဲဒီနားလေးကနေစဒီနားလေးကဘာဖြစ်လဲအစပြီးတော့အပူကွိုင်ကဘာမှဆုံးတယ်လဲအပူကွိုင်ဘာမှဆုံးလဲဖိတာတော့မှာဆုံးတယ်ဒါကျွန်တော်သိထားပြီးသားမဟုတ်လားဒါဆိုဒီနားလေးကအပူကွိုင်အဆုံးဟုတ်တယ်နော်အပူကွိုင်ဆုံးဒီအပေါ်ကျွန်တော်မမြင်ရဘူးမမြင်ရဘဲကြည့်လိုက်မှာဒီချက်ပိုက်ဒီအပူကွိုင်စဖိတာတော့နဲ့ဆက်ထားတဲ့ကောင်ဒီအပူကွိုင်အဆုံးအပူကွိုင်မှာအပေါက်ရှိလားမရှိလားလေထိုးဆန်းကျင်တယ်ဆိုကျွန်တော်ဘယ်နားနဲ့ဘယ်နားကိုဖြုတ်ထုတ်မယ်ဒီနားနဲ့ဖြုတ်ထုတ်မယ်ဖိတာတော့ရဲ့နားကိုဖြုတ်ထုတ်လိုက်ဖြုတ်ထုတ်ပြီးတော့ဒီနားကပင်မတက်မယ်ဆိုဒီတစ်ဖက်ချမ်းကဘာလုပ်ရမလဲဒီတစ်ဖက်ချမ်းကဘာလုပ်ထားရမလဲပိတ်ထားရမှာဗောဟုတ်တယ်လေဒီကနေပင်မဘာလေးတက်ထိုးမယ်ဆိုဒီတစ်ဖက်ချမ်းကဘာလုပ်ထားပိတ်ထားရမှာပိုင်လိုက်နဲ့မဟုတ်ဘူးလားဟုတ်တယ်နော်ပိုင်လိုက်နဲ့အဲ့တော့ဒီကနေပင်မလေးတက်ထားမယ်ဆိုဒီဘက်ချမ်းကဘာလုပ်ထားပိတ်ထားရဒါဒီအလုပ်ကိုကျွန်တော်မနေ့ကလောက်ခဲ့ပြီးပြီနော်မနေ့ကလောက်ခဲ့ပြီးဟုတ်ပြီဒါဆိုကျွန်တော်ကဒါကအပူကွိုင်အစဒါကအပူကွိုင်အဆုံးဟုတ်တယ်နော်ဒါဆိုရင်ဒီမှာအပူကွိုင်အဆုံးကြဘာနဲ့ဆက်လဲဖေတာတော်ရနဲ့ဆက်တယ်ဖေတာတော်ရဆုံးသွားရင်ဘာနဲ့ထပ်ဆက်လဲကပလီကျူ expansion device လေးနဲ့ဆက်တယ်ဟုတ်ပြီဒါဆိုကျွန်တော်ကဒီကောင်လေးစီဒီမှာကပလီကျူလေးစီအဲကိုနေလို့အော်တိုယူနစ်ထဲမှာပဲအခွေလိုက်လေးနဲ့ခွေလေးစုံနေတာမဟုတ်ဘဲနဲ့ရေကက်တာတွေရဲ့ဘောင်လေး body တွေကနေပဲသူကတက်သွားတယ်ဘယ်လိုတက်သွားလဲဆိုဒီပါပွေတာကွာရဲ့အစတီတက်သွားတယ်ဒီပါပွေတာကွာရဲ့အစကိုတက်သွားတယ်အဲ့တော့ကပလီကျူရဲ့အစကိုရှာခြင်းဒါကအစလို့မှတ်မယ်ဆိုရင်ကပလီကျူရဲ့အဆုံးစီဒီပါပွေတာကွာပါအေးကွာမှာလို့မှတ်ရဘေးကွာရဲ့အစပါအေးကွာရဲ့အစပါအဲ့ဒါကပလီကျူအဆုံးဒီကပလီကျူလေးကိုဖြုတ်ထုတ်ခြင်းတယ်ဆိုရင်ကျွန်တော်ကဒီနားကတစ်ချက်ဖြုတ်ပြီးရင်ဒီရောက်မှထက်ရှာလို့တွေ့ဦးမလားအဆုံးကဒီမှာရှိမှာလားဘယ်မှာရှိမှာလဲအေးကွာကိုသွားကြည့်ရအောင်ဤပါပွေတာကွာမှာသွားကြည့်ရအောင်ဟုတ်တယ်နော်ဤပါပွေတာကွာမှာကျွန်တော်ချိန်မှာပြားနဲ့လာတဲ့ကောင်ဆိုရင်ချိန်မှာပြားမှာဝင်လေးပါကပလီကျူလေးဝင်ထားအောင်မြင်ရလိုက်ပဲချိန်မှာပြားနဲ့လာတဲ့ကောင်မဟုတ်ဘဲနဲ့တတ်ထုပိုက်တွေနဲ့ကျွန်တော်အလုံးပိတ်ထားတဲ့ကောင်ဆိုရင်တော့ကျွန်တော်ကမြင်ရမှာမဟုတ်ဘူးအဲဆိုမြင်ကျင်လို့ရှိရင်လည်းခွက်ထုတ်ပြရအောင်ထားပါတော့ဒါကကျွန်တော်ရေကက်တက်တာနဲ့အတူတွဲပြတဲ့အခါရောက်ရှင်သိလိုက်အခုဒါကျွန်တော်သိရမှာကကပလီကျူကဒီကနေစတယ်ဆိုရင်ဗမာဆုံးလဲဆိုရင်အေးကွိုင်မှာအဆုံးဒီကအစဆိုရင်အေးကွိုင်မှာဒီမှာအဆုံးလေနော်ဒီမှာအဆုံးလေအဲ့တော့ဒီမှာအေးကွိုင်ဒီမှာစတယ်ဒီ section ပိုက်ဒီဘယ်ကနေပြန်ဝင်လာတဲ့ section ပိုက်လဲဆိုရင်အေးကွိုင်ကနေပြီးတော့ပြန်ဆင်းလာတဲ့ section ပိုက်အေးကွိုင်ကနေပြန်ဆင်းလာတဲ့ပိုက်ဒီလိုမျိုးဒါဆိုကျွန်တော်ကအေးကွိုင်ကဒီကအစဒီနားလေးကအဆုံးလို့မှတ်လို့ရတာပေါ့ဗျာအဆုံးလို့မှတ်လို့ရအမှန်ဆိုရင်တော့ကျွန်တော်အပြင်မှာမြင်မယ်ဆိုတော့အစကဒါကအစအဆုံးကလည်းဒီနားလေးမှာဒါပေမဲ့ပိုက်တစ်ချောင်းနေနဲ့ဆက်ပြီးတော့ဒီလိုဆင်းလာတယ်ဒါမှကျွန်တော်တို့ဒီဒါကအစလို့မှတ်လို့ရလို့ဒါကလည်းဘာလို့မှတ်လို့ရလဲဒီကောင်ကအဆုံးလို့မှတ်လိုက်ရတော့မှာပေါ့ဘာလို့ဆိုတော့ဘာနဲ့လာဆက်ထားလို့လဲကွန်ပရက်ဆာရဲ့ section ပိုင်းနဲ့လာဆက်ထားတယ်ကွန်ပရက်ဆာရဲ့ section ပိုင်းနဲ့လာဆက်ထားပြီးတော့သူ့ကိုကျွန်တော်တို့ဒီဘာလို့မှတ်မလဲအဆုံးလို့မှတ်လိုက်ဟုတ်ပြီဒါဆိုကျွန်တော်တို့သိရပါကအပူကွိုင်တက်လေထိုးဆန်းကျင်တယ်ဆိုဘယ်နားနဲ့ဘယ်နားဖြုတ်ထုတ်ရမလဲကျွန်တော်ခုနပြောကွိုင်ဒီနားလေးဖြုတ်ထုတ်လိုက်မယ်ဒီနားလေးဖြုတ်ထုတ်လိုက်ဒီဘက်နားလေးကိုပိတ်ထားမယ်ဒီဘက်နားလေးကိုဗာလေးတက်လိုက်မယ်တင်ဗာလေးတက်လိုက်ဒီသဘောပေါက်လားမျက်လုံးနဲ့မြင်လားဒီမှာဗာလေးတက်လိုက်ဗာလေးတက်ပြီးကျွန်တော်တို့လေထိုးလိုက်
ဟုတ်တယ်မလားလေထိုးလိုက်လို့ရှိရင်ကျွန်တော်အပေါက်ရှိလားမရှိလားပါညာဆက်လို့မရဘူးလားဟုတ်ပြီဒါအေးကွာ sorry အပုတ်ကွာအဲကျွန်တော်ပြန်ဆက်လိုက်ပါဒါကလုပ်ငန်းကျွန်တော်ရေကတ္တာနဲ့အတူတူအပြင်မှာ practical လက်တွေ့မလုပ်ရခင်မှာသိနေသိထိုက်ထားတဲ့သိနေသိရတဲ့အရာအဲဆို couple ကျွရဲ့အစားကဒီမှာအဆုံးကဘာမှလို့သိရမလဲအေးကွာဟုတ်ပြီဒါဆိုကျွန်တော်ကဒီအေးကွာကပေါက်တယ်လို့ထင်တယ်couple ကျွဒီပေါက်ရိုးထုံးတယ်မရှိဘူးကျုပ်လေးဖြစ်တဲ့ကြောင့်ကျုပ်လေးဖြစ်တဲ့ကြောင့်သူကပေါက်တယ်ဆိုတာမရှိဘူးဘယ်သက်ကောင်မပေါက်ဘူးနော်သူကပေါက်တာမဟုတ်ပိတ်တာတော့ဘာပဲဖြစ်တယ်ဟုတ်ပြီဒါကျွန်တော်ကကျုပ်ကပဲတော့ကမှမပေါက်ဘူးအဲ့ဒါကျွန်တော်ကဒီအေးကွာလေးဒီအေးကွာမှာအပေါက်ရှိနေလို့ကျွန်တော်တို့လေထိုးစမ်းကျင်တယ်ဆိုပါတော့လေထိုးစမ်းကျင်ကျွန်တော်ကဘယ်နာနဲ့ဘယ်နာဖြုတ်လို့ရမလဲလို့ပြောကြည့်ဒီကျုပ်လေးရဲ့ဟုတ်တယ်ဒီဆက်ရှင်ပိုက်ဖြုတ်လို့ရတယ်ဆက်ရှင်ပိုက်ဖြုတ်ပြီးတော့ကျွန်တော်ကဘားလေးတက်မယ်ဒီကောင်ကိုပိတ်ထားမယ်ဆိုရင်ဒီဘက်ချမ်းကဘာတက်မယ်ဘာတက်အဲ့တော့ဒီမှာဘားလေးတက်လိုက်ပင်ဘားလေးတက်လိုက်ပင်ဘားတက်ပြီးလေထိုးလို့ရှိရင်ကျွန်တော်ဒီအေးကွိုင်နဲ့မဝင်ဘူးလားဒီဘက်ကနေထိုးလို့ရတယ်လို့ဒီဘက်ချမ်းကနေလည်းထိုးလို့ရတယ်ဒီဘက်ချမ်းကပဲထိုးရပါမယ်ဒီဘက်ချမ်းကပြန်မထိုးရပါဘူးဆိုတာဟုတ်တယ်မရှိဘူးရှင်းဆုံးပြောမယ်ဆိုအဲ့ဒီကောင်ကြီးပိုက်မျက်လုံးထဲကိုမြင်အောင်ကြည့်မျက်လုံးထဲကိုမြင်အောင်ကြည့်ရမှာအတူဒီပါလဲဆိုပိုက်တစ်ချောင်းဥမာအဖြစ်ပြောရမယ်ဆိုကျွန်တော်ကဥမာအဖြစ်ပြောရမယ်ဆိုကျွန်တော်ကဗာလဲဆိုရင် PVC ပိုက်တို့ဗာလို့ဆိုရင်ရေပိုက်တစ်ချောင်းသွားဝယ်တယ်ပေါ့ရေပိုက်တစ်ချောင်းသွားဝယ်တဲ့အခါကြလို့ရှိရင်ရေကိုဒီဘက်ချမ်းကလှုပ်ပါတော့ဟိုဘက်ချမ်းကလှုပ်ပါတော့ရှိလားမရှိဘူးထုံးလေးလက်ကောင်းမှာကျွန်တော်ကြီးပိုက်တစ်ခွေဝယ်လာပြီတစ်ကွိုင်ဝယ်လာပြီအဲ့တစ်ကွိုင်ပါစီလဲကက်ကိုလှုပ်ပြီးသုံးတဲ့ခါကျဒီဘက်ချမ်းကပဲသွားပါတော့ဟိုဘက်ချမ်းကပြန်မလာပါနဲ့လို့ရှိလားမရှိဘူးအဲ့တော့သူဒီပိုက်ကျွန်တော်တို့လှုပ်ရှင်တဲ့လှုပ်ဒီကနေလေထိုးထက်မယ်ဘယ်လောက်ထိုးထက်ကျင်တာလဲထိုးထက်ကျင်တဲ့ပမာဏဒီကောင်တွေကချိန်မာတိုက်တွေဒီများသောအဖြစ်၄ပေါင်ထိုးမယ်ဆိုကျွန်တော်တို့လုံရောကြုံရော150 PSI လောက်ထိပဲထိုးမယ်လုံရောကြုံဘယ်လောက်ထိပဲထိုးရမလဲ150 PSI လောက်ထိပဲထိုးရသူ့ထက်ပိုထိုးရင်ဘာဖြစ်မလဲဆိုရင်ချိန်မာကွိုင်းနေသည်ရုပ်ပြက်ဆင်းပြက်နဲ့ကော့ကလန်တက်ကုန်လိုက်အဲ့တော့ကျွန်တော်တို့ထိုးရမယ့်ပမာဏဒီဘယ်လောက်ထိုးမလဲ150 PSI လောက်ထိပဲထိုးမယ်လေးကိုမှတ်မိနော်ဘယ်ထဲကိုထိုးရင်လဲအေးကွိုင်းထဲကိုထိုးရင်အပူကွိုင်းလည်းအဲ့ဒီပမာဏထိုးရင်လုံလောက်ပြီအပူကွိုင်းလည်းအဲ့ဒီပမာဏထိုးရင်လုံလောက်ပြီအေးကွိုင်းလည်းအဲ့ဒီပမာဏထိုးရင်လုံလောက်ပြီ၄ပေါင်ထိုးခြင်းတပအပေါက်ရှိလားမရှိလားစစ်ချင်တယ်ဆိုရင်၄ပေါင်ဘယ်လောက်ထိထိုးလို့ရမလဲ150 PSI 150 PSI လောက်ထိထိုးလို့ရဒါဆို short ထိုးရင်ဘာဖြစ်မလဲ short ထိုးရင်အပေါက်ရှာရတာခတ်တယ်၄ပေါင်နဲတဲ့ခါကျတော့လေယာတိဆိုတာတိတ်ပြီးရော့မှာမဟုတ်ဘူးဒါဆိုပို့ထိုးရင်ရောဘာဖြစ်မလဲဆိုအပူကွိုင်းနေရုံးပြီးတော့မှအပူကွိုင်းနေ sorry အေးကွိုင်းနေချိန်ပါပြားနေရုံးပြီးတော့မှသူဒီရုပ်ပြက်ဆင်းပြက်ဖြစ်သွားလိုက်ရုပ်ပြက်ဆင်းပြက်ဖြစ်သွားလိုက်ဒါဆိုကျွန်တော်တို့ကလေထိုးတဲ့အခါဒီဘက်ချက်ကထိုးလိုက်ရတယ်ဒီဘက်ချက်ကထိုးလိုက်ရတယ်ဒီဘက်ချက်ကထိုးတဲ့အခါကျကျွန်တော်တို့ကပိုက်လျက်ကျုပ်လျက်ကျင်းတဲ့အခါကျကျွန်တော်တို့ကြားတယ်ဗျာစိတ်မရှိလို့ဘယ်ဘက်ချက်ကထိုးလဲဒီဘက်ချက်ကပြန်ထိုးတယ်ဒီဘက်ချက်ကပြန်ထိုးတယ်ဒီဘက်ချက်ကပြန်ထိုးတယ်အတိကလှုပ်ရှင်တဲ့ဟာဒီအေးကွိုင်းတွေကိုလေထိုးထည့်နေတာမဟုတ်လားဟုတ်တယ်မလားလေထိုးထည့်နေတာလေထိုးထည့်နေတာဖြစ်တဲ့ကြောင့်ဘယ်နာကပဲထိုးတစ်ဖက်ကထိုးတစ်ဖက်ကပိတ်ထားရော့သွားရင်လေပေါင်ရော့သွားရင်အပေါက်ရှိတယ်လေပေါင်မရော့ရင်မပေါက်ဘူးဟုတ်ပြီလေပေါင်ရော့သွားရင်အပေါက်ရှိတယ်ဆိုကျွန်တော်အပေါက်ရှိရင်အပေါက်ရှာရမှာပေါ့ဖာလို့ရတဲ့အပေါက်ဆိုဖာမယ်ဖာလို့မရတဲ့အပေါက်ဆိုအစားထိုးလဲတင်လဲရတော့အဲ့တော့မှကျွန်တော်ကဖြစ်လာတဲ့ပြဿနာပေါ်မူတည်ပြီးတော့မှဖာလို့ဖာရမှာလားအစားထိုးပြီးတော့ပဲလဲပြရမှာလားဆိုကျွန်တော်တို့စောက်ဖြတ်ချက်ချရပါတတိသဘောပေါက်လားဟုတ်ပြီဒါကျွန်တော်ကအေးကွိုင်းရဲ့အစတွေအပူကွိုင်းရဲ့အစကျွန်တော်တို့သိပြီလေဘယ်လိုထိုးရမှာလဲသိပြီလေဘယ်လိုထိုးရမှာလဲသိပြီဒါဆိုတတိနားလဲလားဒါကျွန်တော်ကဒီကတည်းကလုံးကိုစပြင်တော့မယ်ဆိုရင်မြင်လိုက်တာနဲ့ကျွန်တော်တို့ဒီကောင်ကိုမြင်လိုက်ပြီဒါသူ့ရဲ့ပိုက်လိုက်အမှန်တိုင်းပြန်ဆက်ထားတာမှန်တိုင်းပြန်ဆက်ထားအပူကွိုင်းရဲ့အစကဘာမှလဲအပူကွိုင်းရဲ့အဆုံးကဘာမှလဲတခါတန်းသိရမယ်ဒီအဝိုင်းလေးကိုပဲကျွန်တော်ကဘာလုပ်ရမှာမြင်ရမှာတတိသဘောပေါက်လားဝါရင်လည်းမပါသေးဘူးအေးလိုက်ပိုင်းဒီအဝိုင်းလေးကိုပဲမြင်ရမှာအဲ့ဒီအဝိုင်းလေးကိုပဲကြည့်ပြီးတော့ကျွန်တော်တို့ဒီပိုက်ဒီအပူကွိုင်းပိုက်ဘယ်ကနေစတယ်ဘာမှဆုံးတယ်ဒီကွိုင်းဒီကပလီကျူဒီကျူဒီဘယ်မှာစတယ်ဘာမှဆုံးတယ်သိရမှာဒီပိုက်ဒီဘယ်ရဆင်းလာလဲတန်းသိရမှာအခုဒီပိုက်ကဘာပိုက်လဲဆက်ရှင်ပိုက်ကဘယ်ရဆင်းလာအေးကွိုင်းဆင်းလာကိုတန်းသိရဒီပိုက်ဒီဘာပိုက်လဲဘယ်ထဲကိုသွားတာလဲအပူကွိုင်းထဲဝင်သွားတာဒီသဘောပေါက်လားဟုတ်ပါတယ်အဲ့တော့
အဲ့လိုမျိုးတန်းသိရမယ်ဒါကကျွန်တော်ကကတ်တန်တရားလဲပုံလေးပါဆိုတာကကျွန်တော်ဟိုးအရှိမအဲကုန်းမှာတော့တစ်ခါကျွန်တော်ပြောခဲ့ပြီဟုတ်လားအကုန်လုံးအတူတူပဲကတ်တန်တရားလဲပုံကအားလုံးအတူတူပဲအားလုံးအတူတူပဲအဲ့ဒါကျွန်တော်တို့ဒီမှာသိရမှာကပိုက်အဝင်ထွက်တွေသိရမယ်ပြီးလို့ရှိရင်နောက်တစ်ခုဒီအဝိုက်ဝင်လေးကိုပဲမြင်ပြီးတော့မှပြင်ရတာဖြစ်တဲ့အတွက်ကြောင့်မို့ဒီဘက်ကတော့ဘယ်ရလာတာဒီဘက်ကဘယ်ရလာလို့မျိုးတခါတည်းသိနေရမှာသဝေသဝါသိရမှာမဟုတ်ဘူးနော်သေသေးချာချာကိုသိရမှာသဝေသဝါသိရမှာမဟုတ်ဘူးသေသေးချာသိရမှာသေသေးချာသိနေရမှာဒီဘက်ကတော့ဘယ်ထက်ဝင်သွားတာဒီဘက်ကတော့ဘယ်ကနေပြန်ဆင်းလာတာဒါကကျွန်တော်က diagram ထဲမှာမလို့အပြင်မှာဆိုရင်အဲ့ဒါဒီဘက်ပေါ်ချမ်းတွေကိုကျွန်တော်မြင်ရမှာမဟုတ်ဘူး तू က Chicago ရဲ့ဒီ base body ထဲမှာမြုပ်ထားတာအဲ့ဒါမှာဖော့နေလောင်းပြီးတခါတည်းပိုက်တွေကသိမြုပ်ထားပြီးသားဖြစ်တော့ကြောင့်ကျွန်တော်မြင်ရမှာမဟုတ်ဘူးဒီနားလဲလားဟုတ်ပြီဒါကကျွန်တော်က Chicago တွေမှာChicago ချိန်မာတိုက်တစ်လုံးရဲ့ A line တိဆောက်ပုံA line ကချိန်မာတိုက်လဲဒါပဲဖန်တိုက်လဲဒါပဲဒီလေအဲ့ဗီဒီယိုဖိုင်ရက်လိုက်အောင်ရက်ပြီးတော့နောက်တစ်ခါပြန်ရိုက်လိုက်အရှိကြီးဖြစ်တော့